မင်္ဂလာပါခင်ဗျာရန်ကုန်ခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်တွန်တေးမြို့မှာအမေအစုနိုင်ပါစေလို့ကြွေးကြော်ပြီးတကောတော်ဆန္ဒပြတဲ့သူကိုအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးရိုက်နှက်တပ်ဖြတ်လိုက်တယ်ဆိုပါတယ်မဇုံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့ဘတ်ကင်းကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ရမှာစေကောင်စီဘက်ကဗိုလ်ကြီးနန္ဒာမင်းအပါဝင်၄ဦးသေပြီးတနက်တလက်ပါတင်စီရမိခဲ့တယ်ဆိုပါတယ်ညောင်လေးပင်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ PDF တပ်ဖွဲ့တွေကြားတိုက်ပွဲအတွင်းစစ်ကောင်စီဘက်က10ဦးထက်မနည်းသေသွားပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်ကခြေရွာတွေကိုမဲပြီးလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ပြည်သူ3ဦးသေဆုံးခဲ့ရပြီးဘုံကြီးကျောင်းမှာပျက်စီးသွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ရန်ကုန်တိုင်းတွန်တေးမြို့နယ်မှာအမေစုနိုင်ပါစေလို့ကြွေးကြော်ပြီးဆရာနာရှင်စန့်ကျင်ရေးတကောတော်ဆန္ဒပြသူအရက်ခေါ်နာမည်မိုးဒီဆိုတဲ့သူကိုအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးရိုက်နှက်တပ်ဖြတ်လိုက်တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဖေဖော်ဝါရီလ12ရက်နေ့ပြည်တော်စုနေ့နေ့လယ်ပိုင်းကရွှေစံတော်ဖျားနီးမှာအရက်ခေါ်အမည်မိုးဒီဆိုသူကအမေစုနိုင်ပါစေလို့ကြွေးကြော်ပြီးဆရာနာရှင်စန့်ကျင်ရေးတကောတော်ဆန္ဒပြတဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်ကလူမြင်ကွင်းမှာပဲထိုးချိန်ဖမ်းဆီးခဲ့ပြီးတော့တေလူမျိုးပါရိုက်နှက်ခဲ့ပြီးတဲ့နောက်စစ်ကားပေါ်ဆွဲတင်သွားပြီးဆေးရုံပို့လိုက်ပေမဲ့တေဆုံးခဲ့ရတယ်လို့သိရပါတယ်။ဆန္ဒပြတဲ့သူကသူ့ကိုလိုက်ဖမ်းတော့ရေတက်ကအကြမ်းဖက်စစ်ကောင်စီတပ်သား3ကောင်ကိုလက်သီးနဲ့ထိုးပြီးထွက်ပြေးပေမဲ့ဈေးကြီးနာအရောက်မှာမိသွားတဲ့အတွက်အကြမ်းဖက်စစ်ကောင်စီတပ်သားတွေကမြင်မကောင်းအောင်လူလဲကောင်းမှရိုက်နဲ့ထိုးချိတ်ကန်ကြောက်ကြတာတော့အမေစုနိုင်ပါစေနိုင်ပြီဆိုပြီးအော်ရာလို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျ။ဒီတစ်ခါမန္တလေးတိုင်းကသတင်းကိုကြည့်အောင်မန္တလေးတိုင်းငဇုံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့ဘတ်ကင်းကိုဖေဖော်ဝါရီလ20ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေပစ်ခတ်တိုက်ခတ်ရမှာစေကောင်စီဘက်ကဗိုလ်ကြီးနန္ဒာမင်းအပါအဝင်၄ဦးသေသွားတယ်လို့တနက်တလက်ပါတင်စီရမိခဲ့တယ်လို့ငဇုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်ငဇုံမြို့နယ်တာကျင်ရွာအထက်ကကျောင်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သား10ဦးဟာကင်းဘတ်ထွက်လာတဲ့အချိန်ရွာလေဖရဲရောက်မှာဒေသခံပြည်သူကာကွယ်ရေးအဖွဲ့ဝင်တွေကစောင့်ကြိုတိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်ကဗိုလ်ကြီးနန္ဒာမင်းအပါအဝင်၄ဦးသေသွားတယ်လို့တနက်တလက်နဲ့ဖုန်းတစ်လုံးကိုပါတင်စီရမိခဲ့တယ်လို့ငဇုံမြို့နယ်ပကဖရဲတာဝန်ရှိသူတို့ကပြောထားပါတယ်အဲ့ဒီလိုတိုက်ခိုက်မှုကိုတော့ငဇုံမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ပကဖ TGYRU Guerrilla Counter Revolution မြင့်ငယ် PDF မန်ဆွဲကြားပြည်သူကာကွယ်ရေးတပ်ဖွဲ့ဇာမနီပျောက်ကြားတပ်ဖွဲ့စင်ကိုင် LPDF နဲ့မြင်းချံခရိုင်တရင်6ငဇုံအပါဝင်မဟာမိတ်တပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျအခုတခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းကောင်းလင်းမြို့မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကြားဖေဖော်ဝါရီလ18ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ရမှာစေကောင်စီဘက်ကထိခိုက်ဒဏ်ရာရသူများပြားခဲ့တယ်လို့ကောင်းလင်း Revolution KR အဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်ကောလင်းမြို့တောင်ပလူကျေးရွာဖျားတောင်ရုံအနီးကိုတော်ဘုကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်မ363ကအင်အား52ဦးပါစစ်ကြောင်းနဲ့ဒေသခံကာကွယ်တပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့စေကောင်စီဘက်ကထိခိုက်ဒဏ်ရာရတဲ့သူများပြားခဲ့တယ်လို့ဆိုပါတယ်တိုက်ပွဲနဲ့ပတ်သက်ပြီးကိုတော်ဘုမှာရှိတဲ့စစ်ကောင်စီအထိုင်ဂုံးကသတင်းရတော့စစ်သား18ဦးသေပြီးသုံးဝင်ဖို့ရောမင်းဆိုသူလဲပါဝင်တယ်လို့တောင်ပလူရွာကဥတောက်ကြအိမ်မှာမိတဲ့ကြိုခဲ့တယ်ဆိုပြီးသိရတယ်လို့Calling Revolution KR အဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။ဒေါ်လန်ဟေးအင်အားစုတွေဘက်ကတော့အကြမ်းဖက်စစ်ကောင်စီအယောက်90နီးပါးထိခိုက်ဒဏ်ရာရတဲ့အကြောင်းကိုပဲအတည်ပြုထားတယ်လို့ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုကိုတော့ Calling ခရိုင်တရင်1 Calling မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖဇင်ယော်လေးတက်စိတ်တော်လန်တက်စိတ်နဲ့ကြောက်ပြန်သာတိုက်နယ်ပကဖတို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဒီတစ်ခါမကွေးတိုင်းအထက်မင်းလာမြို့နယ်မီးလောင်ဘုံကျေးရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကို PDF မဟာမိတ်တပ်တွေကနေဖေဖော်ဝါရီလ20ရက်နေ့ကပူးပေါင်းတိုက်ခိုက်ရမှာစစ်ကောင်စီဘက်က2ဦးသေသွားတယ်လို့မကွေးတောင်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာမီးလောင်ဘုံကျေးရွာကိုစစ်ကြောင်းထိုးလာတယ်လို့ကြိုတင်သိရတဲ့အတွက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအသင့်စောင့်ကြိုတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။တိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်က2ဦးသေပြီးဒဏ်ရာရတဲ့သူတွေပါရှိသွားပြီးတော့ပြည်သူ့ကာကွယ်ရေးရဲဘော်တွေအနေနဲ့အထိခိုက်မရှိခဲ့ဘူးလို့လည်းသိရပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကိုတော့
မကွေးတောင်ပိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ SMPDF အထက်မင်းလာပြည်သူ့ကာကွယ်ရေးအဖွဲ့ UMHPDF နဲ့အရှိုချင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ ACDF မဟာမိတ်တပ်ဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာအခုတခါရှမ်းပြည်နယ်ကတရင်ကိုဆက်ချင်ပါတယ်ရှမ်းပြည်နယ်မိုးမိတ်မြို့နယ်ကအကြမ်းဖက်စစ်ကောင်စီတပ်ရင်းတွေဖြစ်တဲ့2023-26-348တပ်တွေကိုဖေဖော်ဝါရီလ20ရက်နေ့ကမိုးကုတ်ဗျူဟာတပ်ရင်း1222နဲ့အတူမိုးကုတ်ဗျူဟာလက်နက်ကြီးအဖွဲ့တွေကနေလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့တပေကျင်း PDF UNG တရင်အမှတ် 1222 ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တိုက်ကိုပြောပါတယ်အဲ့ဒီလိုအကြမ်းဖက်စစ်ကောင်စီရဲ့တရင်တွေကိုတိုက်ခိုက်ရမှာတရင်နှင်းနဲ့သုံးနဲ့2-6အကြမ်းမှာတစ်ကြိမ်ဂိတ်စခန်းအနီးမှာတစ်ကြိမ်ဗျူဟာရုံးအနီးမှာတစ်ကြိမ်လက်နက်ကြီးကြားရောက်ပောက်ကွဲပြီးထိခိုက်မှုအခြေအနေကိုတော့မသိရသေးဘူးလို့ဆိုပါတယ်အဲ့ဒီလိုပြစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကလည်းလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်မှုတွေရှိခဲ့တယ်လို့အားလုံးကမြို့တဲတောင်မထွက်ကြပဲဒီမနက်လည်းတပ်တွေဘက်မှငြိမ်သက်နေတယ်လို့မိုးမိတ်မြို့ကတူကပြောထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းမြင်းမူမြို့ပေါ်မှာဖေဖော်ဝါရီလ16ရက်နေ့ညပိုင်းကဆိုင်ကယ်ဝက်ရှော့ပြင်တဲ့သူနဲ့တငယ်ချင်းဖြစ်တဲ့သူတို့နှစ်ဦးကိုအကြမ်းဖက်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့အတွက်ဒဏ်ရာရသွားပြီးတော့စေကူးတရင်နဲ့တေဆုံးသွားခဲ့ကြတယ်လို့ဒေသခံပြည်သူတွေကပြောပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကဆိုင်ကယ်ဝက်ရှော့ဆရာနဲ့တငယ်ချင်းပြစ်သူတို့နှစ်ဦးစီးလာတဲ့ဆိုင်ကယ်ကိုရက်မပေးလို့ဆိုပြီးတနက်နေ့လိုက်ပြရာမှာကြီထိမှန်သွားတဲ့အတွက်ဆိုင်ကယ်ဝက်ရှော့ဆရာကိုမြင်းမူစိတ်ယုံပို့လိုက်ရပြီးတငယ်ချင်းပြစ်သူကိုမန္တလေးစိတ်ယုံပို့လိုက်ရာကနေနှစ်ဦးစလုံးဟာစေကူတနေရင်းနဲ့တေဆုံးသွားကြတယ်လို့မြင်းမူဒေသခံပြည်သူတို့ကပြောပါတယ်အလားတူမန္တလေးမြို့မဟာအောင်မြင်းမြို့နယ်ကရွှေဖုံးရှင်ရက်ွက်ရာအိမ်မှုဇော်ဝင်းထွန်းပြစ်ခတ်တပ်ဖြတ်ခံရပြီးတဲ့နောက်ရွှေဖုံးရှင်ရက်ွက်ရုံနာမှာဖွင့်ထားတဲ့အန်ဒီခိုင်ခေါဆွဲဆိုင်ပိုင်ရှင်ဥအောင်စုသူကိုမစီမဆိုင်တန်တရနဲ့အကြမ်းဖက်စစ်ကောင်စီတပ်ကဖေဖော်ဝါရီလ19ရက်နေ့မှာအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်လိုက်ပြီးတော့အလောင်းကိုနောက်နေ့မှာပြန်လာယူခိုင်းတယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်။ဒါအပြင်ရွှေဖုံးရှင်ရက်ွက်ရုံအနီးမှာရှိတဲ့အထယ်ဆိုင်တစ်ခုကကိုထိုက်ဆိုတဲ့လူငယ်ပါဝင်ပြည်သူ၄ဦးကိုလည်းအကြမ်းဖက်စစ်ကောင်စီတပ်ကဖေဖော်ဝါရီလ19ရက်နေ့ညနေပိုင်းမှာဖမ်းဆီးခဲ့ပြီးတော့လက်ရှိအချိန်ထိတည်င်းအစအနမရရှိဘူးလို့သိရပါတယ်ခင်ဗျ။အခုတခါပဲခူးတိုင်းညောင်လေးပင်မြို့နယ်မှာဒီကနေ့ဖေဖော်ဝါရီလ22ရက်နေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်ကနေဂျေးရွာတွေအတွင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့မှုကြောင့်ဂျေးရွာအတွင်းကပြည်သူ၃ဦးသေဆုံးခဲ့တယ်လို့ဖုံးကြီးကြောင့်တကြောင်မှာလက်နက်ကြီးထိမှန်ပျက်စီးခဲ့တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တိုက်ကိုပြောပါရတယ်။ညောင်လေးပင်မြို့နယ်ကညောင်ပင်ကြီးရွာနဲ့ပဇွန်ချောင်းရွာမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်တပ်ဖွဲ့တွေကြားဒီကနေ့မနက်အစောပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့ရမှာတိုက်ပွဲအတွင်းစေကောင်စီတပ်သား10ဦးသေသွားတယ်လို့အထိနာသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကမဆိုင်တဲ့ကျေးရွာတွေကိုမဲပြီးရွက်ချက်ရှိရှိလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ပြည်သူ3ဦးသေဆုံးခဲ့ရတယ်လို့ဒေသခံတဦးကပြောပါတယ်။ဒါအပြင်ကျေးရွာအတွင်းကဖုံးကြီးကြောင်တစ်ကြောင်မှာလက်နက်ကြီးထိမှန်ပြီးပျက်စီးခဲ့ရတယ်လို့ထောင်လောင်ရွာကနေအိမ်တလုံးကိုတိပြီးပြည်သူ3ဦးကသေဆုံးခဲ့တာဖြစ်တယ်လို့ဒေသခံပြည်သူတဦးကပြောထားပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ